ယခုခရစ်စမတ်ရောင်းပိတ်ရက်ကာလတွင်ပုဂံညာဦးဒေသသို့ခရီးသွားဝင်ရောက်မှုများပြားလည်ရှိနေပြီးယခုဒီဇင်ဘာလကုန်အထိဟိုတယ်အခန်းများဘိုကင်တွေပြည့်နေတယ်လို့ပုဂံညာဦးဒေသခံများထံမှသိရပါတယ်။ပြီးခဲ့တဲ့သတင်းကြုတ်ကာလကစလို့အခုလက်ရှိကာလအထိပုဂံဒေသသို့ပြည်တွင်းခရီးသွားဝင်ရောက်မှုတွေရှိလာခဲ့ပြီးယခုဒီဇင်ဘာလရောင်းပိတ်ရက်ကာလမှာတော့ခရီးသွားဝင်ရောက်မှုက160ရာခိုင်နှုန်းနီးပါးအထိတိုးလာတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်လက်ရှိပုဂံညာဦးဒေသသို့ခီးသွားဝင်ရောက်မှုအခြေအနေနဲ့ပတ်သက်လို့လဲဒေသခံခီးသွားလုပ်ငန်းလုပ်ကိုင်သူတို့ကရန်ကုန် Times ကိုအခုလိုပဲပြောပါတယ်ခီးသွားအနေအထားကတော့ကိုဒီရက်ကတော့ဘယ်လိုပြောများတယ်လို့ပြောရမှာကိုညာဘက်တက်တဲ့ချုံပဲနော်ညာတယ်လို့ပြောရမှာပေါ့ဒီနေ့ဟိုခရစ်စမတ်နေ့ဒီဒီဝါပေါ်ပါတယ်ဒီလူရဆိုတော့လေအခုဒီနေ့ဒီမနက်ပြည့်ရလို့ပြောရဲဟိုတယ်လက်ခုမနက်ကတော့ဟိုတယ်လိုက်ပြည့်တယ်မသားဘူးလက်ရှိကာလမှာပုဂံညာဦးဒေသရှိဖះစီတီပထိုးများကိုလည်းပုံမှန်အတိုင်းဖွင့်လှစ်ပေးထားပြီးကိုဗစ်ဆစ်ဆေးမှုထောက်ခံချက်ပါရှိသောခီးသွားများကိုပုဂံညာဦးဒေသသို့ဝင်ရောက်လည်ပတ်ခွင့်ပြုနေတာဖြစ်တယ်လို့လည်းသိရပါတယ်အခုကာလမှာခီးသွားတွေပြန်လည်းဝင်ရောက်လာမှုရှိသည့်အတွက်ခီးသွားတွေကိုသာမိကိုအားထားနေရတဲ့ပုဂံညာဦးဒေသခံများအတွက်လည်းအလောက်ကအခွင့်အလမ်းတွေပြန်လည်းရရှိလာခဲ့ပြီးယခုဒီဇင်ဘာလကုန်အထိပုဂံဒေသသို့ခီးသွားဝင်ရောက်မှုတွေများပြားနိုင်ခြေရှိမယ်လို့လည်းပုဂံညာဦးဒေသခံတွေကခန့်မှန်းထားကြပါတယ်ခင်ဗျာ